အခုမြင်တွေ့နေရတဲ့အကောင်ကတော့မြန်မာအခေါ်ဝေါ်ဆိုရင်စင်ပြင်းမွေလို့ခေါ်တဲ့အကောင်ပဲဖြစ်ပါတယ်။သူကအင်္ဂလိပ်အခေါ်ဝေါ်မှာ blank snake ဆိုပြီးခေါ်ဝေါ်ကြတာဖြစ်ပါတယ်။အခုဒီပုံမှာကကြတော့ဘရာဇီးရဲ့တော်ထဲမှာဗျာအကောင်ကြီးတွားတဲ့စင်ပြင်းမွေရဲ့ပုံကိုရိုက်တာကျင်းပါတယ်။အခုကြတော့စင်ပြင်းမွေအသေးစားလေးဖြစ်ပါတယ်ခင်ဗျာ။သူမှာအရန်ကိုတေးရဲ့အရွယ်အစားပမာဏရှိပြီးသူရဲ့အခြေခွန်တွေမှာအရန်ကိုလှပတဲ့အခြေခွန်တွေရှိပါတယ်။သူ့ဟာဗျာနိုင်ငံတော်မများမှာတွေ့ရတတ်ပါတယ်။သူမှာဥပေါင်းနှစ်ဖက်ပါတဲ့ပုံစံနေထားသူမှာရှိပါတယ်။ကျွန်ဖတ်တဲ့စာအုပ်တုံးမှာဆိုရင်သူရဲ့တက်တန်မှာနှစ်ပေါင်းတစ်ထောင်ရှိတယ်လို့လည်းသိရပါတယ်။သူကနှစ်ပေါင်းတစ်ထောင်ပထောင်ကြာပြီးတဲ့အချိန်မှာဗျာသူမျက်လုံးတွေကကွဲသွားရယ်ပေါ့เนาะအဲကြောင့်မို့လဲသူ blank snake ဆိုပြီးခေါ်ခြင်းဖြစ်တယ်လို့ကျွန်တော်ထင်တာပါကျွန်တော်ကဗျာဒီစာအုပ်ဖတ်တာလေးကြောင့်ပြရတာပါသူကအဲ့လိုမျိုးကအဲစာအုပ်ထဲမှာဇီးရတာသူကနှစ်ပေါင်းတစ်ထောင်ပြည့်တဲ့အခါမှာသူကဒီစမုံစပါအပြင်ကိုရှာပြီးတော့ဗျာအဲစမုံစပါကိုသူကသူ့ရဲ့မျက်လုံးနဲ့ပွက်လိုက်မယ်ဆိုရင်သူ့ရဲ့မျက်လုံးကလင်းရောင်ကြီးပြန်ရလာတယ်ပေါ့เนาะအဲ့လိုမျိုးကျွန်တော်ဖတ်ဖို့ပါဒါပေမဲ့လည်းအဲ့ဒါဟုတ်လားမဟုတ်လားဆိုတော့ကျွန်တော်မသိပါဘူးကျွန်တော်စင်ပြမှုအကြောင်းအရန်စိတ်ဝင်စားဖို့ကောင်းပါတယ်ဗျာအခုပုံသွားကြတော့ပုံနေပြီပေါ့เนาะအဲ့ဒီပုံလေးလို့ကျွန်တော်ထင်ပါတယ်ဗျာဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်